များနေတာကျွန်တော်ရဲ့ချစ်တရားမင်းအပြုံးကိုမမြင်ရရင်မင်းစမဝေမသေးသွားခြင်းဖြစ်သည်များအရာရာငါကောင်းဆုံးပဲခံယူမင်း လူတိုင်းနဲ့တော့အဆင်ပြေအောင်ပေါင်းတတ်တယ်ဒါပေမဲ့